ပညာရေးကအလုပ်ဆရာတွေကအများကြီးပါဗျာ။အဲ့တော့ချက်ချင်းလည်းငယ်လို့ရတယ်အထက်မှာဆိုလို့ရှိရင်ဒီမှာခဏခဏပဲပြောတဲ့ကိစ္စကတော့အသက်မိုးရောက်ခွင့်ပါနော်။ဒီလိုပြောရတဲ့အကြောင်းအရာတော့ဒီမှာတော့နိုင်ငံကလူငယ်တွေအလုပ်လက်မဲ့ဖြစ်နေတာအကြောင်းပါ။ဒီအလုပ်လက်မဲ့ဖြစ်နေတဲ့လူငယ်တွေအလုပ်ရဖို့ဆိုလို့ရှိရင်အသက်မိုးရောက်ပညာသင်ပေးဖို့အလိုပါတယ်။နောက်ပြီးတော့လည်းအလုပ်လက်ဖန်တီးပေးရမှာပေါ့နော်။အလုပ်အဲ့မိုးရောင်းပညာသင်ပေးပြီးတော့အလုပ်မဖန်တီးပေးလို့ရှိတယ်။ဒီပညာတတ်ပြီးတော့အလုပ်မရှိရင်လည်းမဖြစ်ဘူး။ဒါပေမဲ့အလုပ်တွေဖန်တီးပြီးတော့ဒီအလုပ်တွေကိုလုပ်နိုင်တဲ့ရည်ချင်းရှိတဲ့ဒီပုံပေါ်တွေရှိလို့ရှိရင်လည်းမဖြစ်ဘူး။အဲ့တော့ဒါကတစ်ပိုင်းပေါ့။ဒါပေမဲ့ကျမတို့ရဲ့ကျောင်းပညာရေးစနစ်ကတော့အချိန်ကားတွေကိုစပြီးပြင်ရမှာပါ။အချိန်ကားတွေစပြီးပြင်ရမှာဆိုတော့ဘယ်ရက်နေ့စရမလဲဆိုဆရာဆရာမတွေနဲ့ကိုစ။ဆရာဆရာမတွေကကောင်းကောင်းမွန်မွန်သင်ကြားပေးနိုင်ပါလေ။ကျမတို့ရဲ့တောင်းကြောင်းသားတွေခလေးတွေမှာပညာကောင်းကောင်းတတ်နိုင်ပါပါ။ဒါပြီးတော့လည်းအဲပညာရေးနဲ့ပတ်သက်လို့ခဏခဏပေါ့နော်။အစမ်းလုပ်နေတာကကျောင်းတောင်ကျောင်းသားတွေပြည်နာတော့အဲ့တော့ဒီပညာရေးစနစ်တခုဟာဒီကျမတို့ကဘာကြီးနဲ့အခုခေတ်ကဘာနဲ့လည်းကိုက်ညီအောင်လို့ကျမတို့နိုင်ငံရဲ့အခြေအနေလည်းကိုက်ညီအောင်လို့ဆိုတာတကယ်ပညာရှင်တွေနဲ့ဆွေးနွေးပြီးတော့တတ်မှတ်ပြီးတော့လုပ်ရပါမယ်။ပညာရေးအတွက်အများကြီးပို့ပြီးတော့သုံးဖို့လိုပါတယ်။အဲတော့ပညာရေးအတွက်ကိုယ်နိုင်ငံကပို့ပြီးတော့သုံးရတယ်။တခြားနိုင်ငံကိုတောင်းရတာကျမတို့အနေနဲ့တော့လက်ပြတ်တတ်တယ်လို့လိုပဲထင်တာ။ကိုယ်နိုင်ငံကတော့ကိုယ်ပညာရေးအတွက်နည်းနည်းလေးသုံးပြီးတော့တခြားနိုင်ငံတွေကိုကူပါကူပါဆိုလို့ရှိရင်တော့ဒါတိတ်ပြီးတော့မသိတော့